အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ဘောလုံးချစ်ပိတ်သက်တွေစိတ်ဝင်စားစရာယူရိုပြိုင်ပွဲတွေနောက်ကိုပါအမေရိကပွဲတွေတောက်လျှောက်ကျင်းပနေတဲ့အချိန်ဒါ breaking news တွေတော်တော်များများလည်းရှိတယ်အဲ့ထက်မှာစိတ်ဝင်စားစရာ breaking news အကြောင်းပြောလို့ရှိရင်ဒါဘယ်လိုပြောမလဲဒါဟိုတနေ့ကဆိုရင်ရိုမာအသင်းကသူတို့ရဲ့နီးပြသေးဂျိုဆေမော်ရီညိုကိုနီးပြအသစ်ဖြစ်ခန့်အကြောင်းထုတ်ပြန်တရားဝင်ကြေညာခဲ့တယ်အဲ့မှာပြုလုပ်ခဲ့တဲ့ press conference မှာပြောထားတဲ့စကားလေးတွေသဘောကျတယ်ဗျမော်ရီညိုကဘာလဲဆိုတော့ဒါသူ့အနေနဲ့ရိုမာအသင်းကိုရောက်ရှိလာတာအောင်မြင်မှုတွေရယူဖို့ဒါရောက်ရှိခဲ့တယ်ဆိုတော့လူတွေကကျွန်တော်ကြာရှုံးနေလို့ပြောတယ်ဒါပေမဲ့ Manchester United အသင်းမှာကျွန်တော်ဖလား3လုံးရခဲ့တယ်ဒါပေမဲ့မအောင်မြင်ဘူးလို့ကျွန်တော်ထင်ခံရတယ် Tottenham Hotspur အသင်းကိုကျွန်တော်ဘိုလ်လူပွဲတစ်ချိန်ရောက်အောင်စွမ်းဆောင်ပေးခဲ့တယ်ဒါပေမဲ့အဲ့ဒီပွဲကိုကျွန်တော်မကင်ခဲ့ရဘူးဆိုတော့ဒါပေမဲ့လည်းမအောင်မြင်ခဲ့ပြန်ဘူးဆိုပြီးကျွန်တော်ထင်ပြန်ခံခဲ့ရတယ်ဆိုတော့ကျွန်တော်အတွက်ကမအောင်မြူတွေတခုဆိုတာတခြားသူတွေအတွက်တော့ကြီးမားအောင်မြင်မှုတွေတခုဖြစ်မလားဆိုပြီးတော့မော်ရီညိုကစကားကြွယ်စာနဲ့ပဲအီတလီမီဒီယာတွေကိုစပြီးတော့ဒီလိုလုပ်လိုက်တယ်ဆိုတော့ဒါဒီထဲမှာကျွန်တော်ပြန်စဉ်းစားကြည့်တာကျွန်တော်ဒါအီတလီကိုရောက်တော့ Rome ကိုရောက်တော့ဒါ taxi driver ကိုမေးကြည့်တာပေါ့သူကအင်တာမီလန်ပြေးတက်ဒါပေမဲ့ဂျိုဆေမော်ညိုကိုတိတ်သဘောကျတာဆိုတော့ရိုမာအသင်းပေါ်ဘယ်လိုမြင်လဲဟာရိုမာမော်ရီညိုကိုခေါ်လိုက်တာတော်တော်လေးကောင်းတယ်ပေါ့သူကအန်တိုနီယိုကွန်တေရိုလိုနီးပြမျိုးဒါအီတလီနီးပြတွေထဲမှာ defensive ဆန်တဲ့နီးပြမျိုးကိုမကြိုက်ဘူးဒါပေမဲ့ထူးထူးခြားခြားမော်ရီညိုလည်း defensive ဆန်ပေမဲ့မော်ရီညိုကိုသူသဘောကျတယ်ဒါရောမမျိုးမှာဆိုရင်မော်ရီညိုဟာအရန်ကို popular ဖြစ်နေပြီပေါ့အဲ့ဒီ Paulo Fonseca ထွက်သွားပြီးတဲ့အချိန်မော်ရီညိုကိုခန့်လိုက်တာဟာအီတလီတစ်ခုလုံးအတွက်ရောမမျိုးတစ်ခုလုံးအတွက်တကယ့်ကိုခွန်အားတရဖြစ်သွားတယ်ဆိုပြီးတော့သူကတော့ပြောထားတာကျွန်တော်အခုချိန်ထိမှတ်မိသေးတယ်ဆိုတော့ရိုမာနီးပြအသစ်ကလည်းဆက်ချင်းမှာပဲဒါပေးသက်တွေကိုကြွေသွားစေတဲ့စကလုံးတွေပြောထားတယ်ဒီနေရာမှာဟိုတနေ့ကဂျူဒိုပွဲကစားတော့အင်္ဂလန်ကဒန်မတ်ကိုနိုင်ခဲ့တဲ့ပွဲမှာဟာရီကိန်းရဲ့ပနယ်တီနဲ့တလုံးတည်းသောဂိုးနဲ့နိုင်သွားတယ်ဆိုတော့ 2-1 နဲ့နိုင်သွားတဲ့ပွဲမှာဒီကိန်းသွင်းတဲ့ပနယ်တီမှာဒန်မတ်ဂိုးသမားရဲ့ဒီကက်စပါရှမိုက်ကယ်ရဲ့မျက်နှာပေါ်ကိုလေဆာပွိုင်တာနဲ့ထိုးလိုက်တဲ့အင်္ဂလန်ပြည်သက်ကိုယူရီဖာကရောအင်္ဂလန်ဘောလုံးဖွဲ့ချုပ်ကရောအရေးယူဖို့လုပ်တယ်အဲ့ဒီပွဲမှာဖြစ်ရတဲ့ပတ်သက်ပြီးအင်္ဂလန်ကိုပြစ်မှု3ခုနဲ့ယူရီဖာက UEFA ကတရားဒီဆွဲချက်တင်ထားတယ်နံပါတ်1ဂိုးသမားကိုအနှောက်အယှက်ပေးမှုတကယ်ဆိုရင်ဒီလိုအဆုံးဖြတ်ကာလမှာဂိုးသမားတယောက်ကိုဒီလိုမျိုးပြိုင်ဘက်ပြည်သက်တယောက်ကဒီလိုလုပ်တာဟာတော်တော်ဆိုးဝါးတယ်ဆိုတဲ့အချက်မျိုးနဲ့သူတို့ဆွဲထားတယ်နံပါတ်2တစ်ချက်ဒိမတ်လက်ရွေးစင်အသင်းနိုင်ငံလက်ရွေးစင်အသင်းတထင်းတီဆိုနေတဲ့အချိန်မှာအင်္ဂလန်ပြည်သက်တွေကလှောင်ပြောင်တဲ့ဒါအော်ဟစ်မှုတွေနဲ့ဒါနီးမျိုးစုံနှောက်ယှက်ခဲ့ကြဆိုတဲ့အချက်ကိုလည်းယူရီဖာကဆွဲထားတယ်နောက်ဆုံးတစ်ခုကတော့ပွင့်တွဲမှာမီရှူမီပါနေဖောက်တာပေါ့ဒါတွေကိုယူရီဖာကခွင့်မပြုဘူးဆိုတော့အဲ့အချက်3ချက်နဲ့အင်္ဂလန်အသင်းကိုဆွဲချက်တင်ထားတယ်ဆိုတော့ဒီနေရာမှာဒါမီရှူမီပါဖောက်တာလောက်ထိကျွန်တော်လက်ခံတယ်โอเคတယ်ဒါလေးစား point နဲ့ထိုးတာကတချို့ကတော့ပြောမှာပေါ့ဗျာပနယ်တီတောင်ဒီကောင်စိတ်လိုက်တာပဲပနယ်တီစစ်တာမစိတ်တာနဲ့မဆိုင်ဘူးဘောလုံးပြိုင်ပွဲတစ်ခုမှာ fair ဖြစ်ဖို့ okay Raheem Sterling တိုက်ထိုးသွားလို့ Raheem Sterling ဒါ fair ဖြစ်ပြီးတော့ပနယ်တီရသွားတာလေထားလိုက်ဒါက part of the game ဒါပေမဲ့တန်ရှင်းစွာရှင်ပြိုင်ကြတဲ့ပြိုင်ပွဲတစ်ခုမှာခုနပနယ်တီတွေပါတွေဟာ part of the game ဒိုင်လူကြီးရဲ့ဆုံးဖြတ်ချက် VR ရဲ့အမှားလည်းဖြစ်နိုင်လို့အမှန်လည်းဖြစ်နိုင်တယ်ဒိုင်လူကြီးရဲ့အမှန်လည်းဖြစ်နိုင်လို့ဒိုင်လူကြီးရဲ့အမှားလည်းဖြစ်နိုင်ဒါပေမဲ့ part of the game ကနေကြော်ပြီးတော့လေးစားပွိုင်တာနဲ့ထိုးတာဖြစ်ရဟာအမတန်ရုပ်ပေါက်သလိုအင်္ဂလန်ပြည်သက်တွေဟာအထူးသဖြင့်ကျွန်တော်တော်များများကြည့်တယ်ဗျဒါအင်္ဂလန်လက်ရွေးစင်ပွဲတွေတော်တော်များရဲ့ပွဲတွေတော်တော်များမှာတခြားပြည်သက်တွေတခြားအသင်းရဲ့နိုင်ငံတချင်းဆိုတဲ့အခါမှာသူတို့တိတ်လှောင်နေဗျအဲ့ဒီလောက်ရက်ကိုတော့ကျွန်တော်တိတ်သဘောမကျဘူးနိုင်ငံလက်ရွေးစင်အသင်းဆိုတာကနိုင်ငံလက်ရွေးစင်အသင်းတစ်သင်းလာကန်တဲ့အခါမှာသူတို့ရဲ့ national ပေါ့နိုင်ငံတော်တချင်းဟာသူတို့အတွက်အရန်အရေးပါပါတယ်နိုင်ငံတော်တချင်းကိုအားလုံးက respect ပေးရတယ်နိုင်ငံတော်တချင်းထိုးတဲ့အခါမှာအကုန်လုံးမတ်တရဲရတယ်ဒါပေမဲ့အဲ့လိုလှောင်ပြောင်တဲ့လုပ်ရက်ဟာအင်္ဂလန်ပြည်သက်တွေခဏလုပ်တယ်ဗျအဲ့ဒီရက်ကတော့တော်တော်လေးဆိုးတယ်ဒါဟာကျွန်တော်ကမြင်တာပေါ့ဘောလုံးနဲ့ရှင်အကြီးတန်းတယ်လို့ခေါ်တယ်ဗျဒါတစ်ဖက်သားရဲ့နိုင်ငံတကာတချင်းဆိုတဲ့အချိန်မှာလှောင်ပြောင်နေဒါဘယ်လိုပြောမလဲလှောင်ပြောင်တဲ့ voice တွေနဲ့ pressure ပေးတယ် distribute လုပ်တယ်အဲ့ဒီရက်နောက်ဂိုးသမားတယောက်ကိုလေဆာ point နဲ့ထိုးတာဟာသူစိတ်တာမစိတ်တာနဲ့မဆိုင်ဘူးပြိုင်ဘက်ကစားမတယောက်ကိုတရားမျှတစွာရှင်ပြိုင်မှုမရှိဘူးအိမ်ရှင်ဖြစ်တဲ့အတွက်ကြောင့်နီးမျိုးစုံနဲ့ငါတို့နီးမျိုးစုံနဲ့အသာရရမယ်အနိုင်ရရမယ်ဆိုတဲ့ဥပဒေဒါဘောလုံးပြင်ပကနေသူတို့ try တာနဲ့တူတယ်ဗျအဲ့ဖြစ်ချက်ကြောင့်ယူရီဖာကသူတို့ကို3ရက်နဲ့ဆွဲထားတယ်ဟိုဒီကျွန်တော်ပြောလို့ပေါ့ဖြစ်ရက်ကတိတ်ထီကြော်ပါပေါ့ဒီဘောလုံးပြန်ကန်လောက်တဲ့ဖြစ်ရက်မဟုတ်ဘူးဒါပေမဲ့လေဘောလုံးသမားတွေရှင်ပြိုင်တဲ့အခါမှာ respect ဆိုတဲ့ဒီစာတန်းလေးကိုယူရီဖာကဘာကြောင့်ချထားလဲဒါကိုပြည်သက်တွေနဲ့လိုက်နာသိတဲ့အတွက်ကြောင့်ဒါယူရီဖာအနေနဲ့အင်္ဂလန်ကိုစံပြအနေနဲ့ဘလို့ပြစ်ဒဏ်ချမလဲဘလို့လုပ်မလဲဒါ
ပွဲပဲပြစ်ဒဏ်ကဒီလေးစားပွိုင်းတာထိုးတောက်လူပဲချမှာဒါပေမဲ့ကျန်တာတော့အဲ့လောက်တော့မချဘူးဒါပေမဲ့အင်္ဂလန်ကိုဘယ်လောက်ဖိုင်းချမှာလဲပြည်သက်ဘယ်လောက်ရှော့ပြီးထားမှာလဲဘလို့သတိပေးမှာလဲဒါမျိုးတွေကိုယူနီဖာကဆုံးဖြတ်ဖို့ရှိတယ်ဒါကအဲ့ဒီကကြုံရင်းနဲ့အဲ့နေရာမှာဒါအင်္ဂလန်နဲ့အီတလီရဲ့ဒါယူရို2020ရဲ့ဘူလူပွဲကိုနယ်သာလန်ထိုင်ယူကြီးဘယုံကျူပါလာမဒီဘရုံကျူပါစနေဟုတ်တယ်နယ်သာလန်တိုင်းကြီးဘရုံကျူပါဆိုတဲ့သူတယောက်ကိုက်မှာဒီတိုင်လူကြီးဟာအင်္ဂလန်နဲ့အီတလီရဲ့ဒါတနင်္ဂနွေနေ့မှာကံမဲ့ဘောလူပွဲကိုအဓိကတိုင်ကိုက်မှာပါယူရို2020ထဲမှာဆိုရင်အင်္ဂလန်ရဲ့ပွဲအဖြစ်ဒါခရိုအေးရှားကိုအနိုင်ရခဲ့တဲ့ပွဲတုန်းကစရုပ်တာတိုင်လူကြီးအဖြစ်သူတာဝန်ယူခဲ့ဘူးတယ်ဒါပေမဲ့အီတလီနဲ့အင်္ဂလန်ရဲ့ပွဲကိုသူကဒါဘယ်လိုပြောမလဲဒါတကယ်ကိုဒါကင်တွယ်ခဲ့တဲ့တိုင်လူကြီးဟောင်းတယောက်ဖြစ်တယ်သူဟာအီတလီနဲ့အင်္ဂလန်ကို2014ကမ္ဘာဖလားတုန်းကအုပ်စုအဆင့်ပြိုင်ပွဲမှာအီတလီကအင်္ဂလန်ကို2ဂိုးတကူနဲ့ပြိုင်ပွဲတုန်းကဒါသူ့အနေနဲ့အဲ့မှာကင်ခဲ့ဘူးပြီးတော့အင်္ဂလန်ကအဲ့တုန်းက2ဂိုးတကူနဲ့ရှုံးပြီးတော့အီတလီနိုင်ခဲ့ဘူးတယ်ဆိုတော့ဒါဒီတိုင်လူကြီးဟာဒါ Sunday မှာ final ကံမဲ့အီတလီအင်္ဂလန်ရဲ့ယူရိုပြိုင်လူပွဲရဲ့ဘောလူပွဲတိုင်လူကြီးဖြစ်ပါတယ်ဒီနေရာမှာဒါယူရိုကျောင်းတွေကိုဆက်ပြောမယ်ဆိုရင်ပြည်သစ်နီးပြဒီဒီရှုံဟာစောပိုင်းတုန်းကယာဒုကထုတ်ပယ်ခံရပြီးဇီနီဇီဒန်နဲ့အစားထိုးမယ်လို့သတင်းတွေတက်နေပေမဲ့ဇီဒန်ကအစားထိုးမှာမဟုတ်ပဲဒီရှုံဟာပြည်သစ်လေရွေးစင်အသိနီးပြအဖြစ်2022ကမ္ဘာဖလားတီဆက်ရှိမယ်ဆိုပြီးတော့ပြည်သစ်ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌကအတီးပြုကြေညာခဲ့ပါတယ်ဒီလိုတစ်ချိန်တည်းမှာပဲနယ်သာလန်အသင်းကလည်းလေးရှိတဲ့နီးပြယာဒုတွဲလူးစ်ဗန်ဟာကိုခန့်တော့မှာပါစောပိုင်းတုန်းကတော့ဂျီယိုဗန်ဒီဗန်ဘရွန်ခေါကိုနီးပြအသစ်အဖြစ်ခန့်ဖို့ရေပန်းစားနေပေမဲ့အတွေ့အကြုံရှိတဲ့နီးပြကိုပဲသူတို့လိုချင်တာကြောင့်သူတို့ရဲ့နီးပြဟောင်းဖြစ်တဲ့ဗန်ဘရွန်ဒီဘယ်လိုပြောမလဲလူးစ်ဗန်ဟာကိုပြန်လဲခန့်မယ်လို့ဆိုပါတယ်အပြောင်းရွှေ့ဘက်ကိုကြည့်ရင်ရီယယ်မဒရစ်ရဲ့ဝါရင်နောက်ခံလူအသင်းကောင်းဆောင်ဟောင်းဆာဂျီယိုရာမို့စ်ဟာပဲရစ်စိတ်ဂျမင်းကိုတရားဝင်ပြောင်းရွှေ့သွားပါပြီ2023ထိစာချုပ်ချုပ်တဲ့စာချုပ်ပါအချက်လက်ရတနစ်ကိုယူရို17.8 တန်းကျော်ပဲရတယ်ဒါရီယယ်မဒရစ်မှာ10ရာခိုင်နှုန်းရှော့ယူတဲ့လာစာမျိုးပဲဒါပေမဲ့ရာမို့စ်နဲ့အပိုစုချင်း2တန်းရရှိမယ်ဒါအပြင်လက်မှတ်ထိုးကြီးတွေပါနေနဲ့ရီယယ်ရဲ့ကျော်နံပါတ်4ကိုဝစ်ဆင်ပြီးတော့ဆာဂျီယိုရာမို့စ်ဟာမဒရစ်ကနေပဲရစ်ကိုတရားဝင်ပြောင်းရွှေ့သွားခဲ့ပြီဖြစ်ပါတယ်ဒါကအပြောင်းရွှေ့ထဲမှာပဲချယ်ဆီအသင်းကတော့ဒါပေါင်တန်း150နဲ့ဟာလန်ကိုခေါ်ယူဖို့စတင်လှုပ်ရှားလာတယ်ဒါဗြိတိန်ထုတ်90 minuteဒါ90 minutes ဆိုတဲ့ website ကနေအတည်ပြုပြီးတော့ဒါဖော်ပြထားတာဒါသူတို့ report ရသူတို့ရဲ့သတင်းဆိုးရဆိုရင်ဟာလန်အတွက်ချယ်ဆီကပေါင်တန်း150ထိသုံးမယ်အသက်20ရွယ်ရှိတဲ့နော်ဝေးတိုက်စစ်မှုကိုအရာခေါ်ယူဖို့သူတို့ဘက်ကကြိုးပမ်းနေရလို့ဆိုပါတယ်ချယ်ဆီကဟာလန်ကိုခေါ်နေတဲ့အချိန်သူတို့ရဲ့ဝါရင်တိုက်စစ်မှုအိုလီဗီဂျရူက AC မီလန်ကိုပြောင်းဖို့သဘောတူလိုက်ပြီပြောင်းရွှေ့ခြင်းကတော့ဒါအတိုင်းအတာတစ်ခုတည်းရှိပေမဲ့ Chelsea နဲ့ AC မီလန်ကြားမှာယူရို2တန်းနဲ့သဘောတူတယ်လို့ဖော်ပြထားတယ်ဒီနေရာမှာ2023ထိမီလန်ကိုစာချုပ်ချုပ်ဆိုမယ်ဆိုတော့ Chelsea အသင်းကဒါယူရို2တန်းရမယ် Olivier Giroud ကတနစ်ကိုယူရို3.8 တန်းနဲ့ Chelsea ကနေထွက်ခွာပြီးတော့ AC မီလန်အသင်းကို2023ထိနှစ်နှစ်စာချုပ်နဲ့ပြောင်းရွှေ့မှာပါမီလန်အနေနဲ့ဂျရူးကိုခေါ်ယူနိုင်ဖို့သဘောတူညီမှုရရှိပြီးတဲ့အချိန်ဒါနောက်ခံလူထိုနယ်လီကိုလည်းခေါ်လိုက်တယ်ထိုနယ်လီကိုသူတို့အနေနဲ့ခေါ်ချင်တာကြာပြီး AC မီလန်အသင်းကဒီဆန်ဒရိုထိုလန်နီကိုပါမန်နဲ့ဒီနဲ့ခေါ်လိုက်ပြီးတော့2026ထိခေါ်ယူနိုင်ခဲ့တယ်။ပြောင်းရွှေ့ခြင်းကတော့ယူရို18တန်းပလတ်အပိုစုချင်းငွေ3တန်းပေးပြီးတော့ခေါ်ယူနိုင်ခဲ့တာလည်းဖြစ်တယ်။အာဆနယ်အသင်းကလည်းဒါအပြောင်းရွှေ့မှာခေါ်ယူဖို့လှုပ်ရှားမှုတွေကြိုးပမ်းနေတဲ့အချိန်ဒါလီယွန်ရဲ့ဟာဆန်အဝါကို official တရားဝင်ကန်လာမှုတစ်ခုပြုလုပ်ခဲ့တယ်။ဒါအာဆနယ်အသင်းအနေနဲ့23နှစ်ရွယ်ရှိတဲ့ဟာဆန်အဝါအတွက်ပေါင်20တန်းနဲ့23တန်းကြားရှိတဲ့တရားဝင်ကန်လန်မှုတစ်ခုပြုလုပ်ခဲ့တယ်လို့ဆိုထားတယ်။စာချုပ်တက်တန်းကဒီကစားမကတစ်နှစ်ကျော်2နှစ်နီးပါးပဲကျန်တော့တယ်။ဆိုအာဆနယ်ကဒီဟော့ဆန်အဝဲကိုရဖို့အတွက်ကန်လန်မှုပြုလုပ်ခဲ့တာမှန်ကန်ကြောင်းကိုလည်းပြင်သစ်နာမည်ကြီးလက်ခိသတင်းစာကဖော်ပြထားတယ်။ဆိုတော့လီယွန်နေနဲ့ရောင်းချမှာလားဘယ်လောက်ထိတိုးတောင်းမလဲစောင့်ကြည့်ရမယ်။အာဆနယ်နေနဲ့နောက်ထပ်23နှစ်ရွယ်ရှိတဲ့ကစားမတစ်ယောက်ဖြစ်တဲ့ဘန်ဝိုက်နဲ့လည်းအကျိုးသဘောတူညီမှုရရှိသွားပါပြီ။အစောပိုင်းကဒီပြောင်းရွှေ့ခြင်းကဒန်တီဖြစ်နေတယ်။48တန်းကိုအရင်ပေးရမယ်။လက်ကျန်2တန်းကိုနောက်မှပေးရမယ်ဆိုတဲ့သဘောတူညီမှုပါဆိုတော့ဘန်ဝိုက်ရဲ့အပြောင်းရွှေ့ဟာယူရိုပြီးတာနဲ့အင်္ဂလန်ပွဲစဉ်အီတလီနဲ့အင်္ဂလန်ပွဲပြီးတာနဲ့အာဆနယ်ကိုပြောင်းရွှေ့ကြောင်းအတီးပြုတ်မှာဖြစ်ပြီးတော့တပတ်တွင်းမှာဆုံးဖြတ်ချက်ချပြီးတော့ဖြစ်ပေါ်လာဖို့ရှိတယ်ရီယယ်မဒရစ်ကအခုလောလောဆယ်မှာလူကာယိုဗစ်အနေနဲ့အသင်းကသူ့ကိုရောင်းချဖို့စီစဉ်နေပေမဲ့သူ့အနေနဲ့အသင်းမှာဆက်ရှိနေတယ်လို့ဆိုထားတယ်ယိုဗစ်က Antrim Frankfurt မှာခြေစွမ်းပြတယ်အဲ့ကနေရီယယ်ကိုရောက်တယ်ကစားကွင်းမရလို့ Frankfurt ကိုပြန်ပြောင်းသွားတယ်နောက်တစ်ခါခြေစွမ်းပြတယ်ဆိုတော့ဂိုးတော်ကွင်းရဲ့အဆိုအရ Real Madrid အသင်းကသူ့ကိုရောင်းချမဲ့စီးနဲ့ထည့်ထားတယ်ဒါပေမဲ့သူကိုယ်တိုင်က
ဒါလာမဲ့ရာသီမှာနီးပြသစ်ကာလိုအန်ချယ်လိုတီမှာပုံမှန်ပွဲထွက်ခွင့်ရနိုင်ဖို့ယုံကြည်မှုအပြည့်ရှိတဲ့အချက်ကြောင့်အသင်းမှာဆက်နေခြင်းလို့ဆိုထားတယ်ဒီနေရာမှာ Everton အသင်းရဲ့နီးပြ Rafael Benitez ပေါ်အန်ချယ်လိုတီနေရာမှာအစားထိုးတဲ့ Benitez ကဘာစီလိုနာရဲ့နောက်ခံလူခလမင်လောင်လက်ကိုခေါ်ဖို့လုပ်နေတယ်ဒါပြင်သစ်နောက်ခံလူကိုသူ့အနေနဲ့သဘောကျတာကြာပြီး Everton ရဲ့ခံစစ်ပိုင်းအတွက်အားဖြည့်ခြင်းလို့ဘာစီလိုနာအသင်းကလည်းလောင်လက်ကိုရောင်းဖို့ပြင်ဆင်နေတဲ့အချိန်ဒါ Everton ကခေါ်ယူသွားနိုင်ဖို့နီးစပ်နေတယ်ဘာစီလိုနာအသင်းရဲ့ကွင်းလယ်ကစားမဖြစ်တဲ့Philippe Coutinho ကတော့အသင်းကထွက်ခွာဖို့လုပ်တဲ့အချိန်ထူးထူးခြားခြား Tottenham Hotspur နဲ့သတင်းတွေတက်နေတယ်။ Spurs ကတော့သူ့ကိုလိုချင်တာပြီးခဲ့တဲ့နွေရာသီတည်းကဒါပေမဲ့နောက်ဆုံးမှသူ့အနေနဲ့အဆင်မပြေဖြစ်လို့ဒါအသင်းပြောင်းသွားတယ်။နောက်တစ်ခါဘာစီလိုနာအသင်းကသူ့ကိုတကြောပြန်ခေါ်တဲ့အချိန် Tottenham အသင်းကသူ့ကိုဆက်ခေါ်နိုင်ဖို့ချိုးပမ်းနေတယ်ဆိုပြီးသတင်းတွေဖော်ပြထားပြီးတော့ဒါလက်ရှိမှာတော့ Philippe Coutinho ဟာ Premier League က Tottenham ကိုရောက်နိုင်မဲ့အခြေအနေမျိုးရှိတယ်ဆိုပြီးတော့လည်းသတင်းတွေမှာဖော်ပြထားပါတယ်။ဒီနေရာမှာ Manchester United, Chelsea အပါအဝင်ထိပ်တန်းကလပ်တွေအားလုံး target ထားနေတဲ့ဒါ Camavinga ပေါ့ဒါပြင်သစ်လူငယ်ကစားမဖြစ်တဲ့ Camavinga ကပြင်သစ်ကလပ် Reims အသင်းမှာကစားနေတာပါအသက်18နှစ်ပဲရှိတဲ့ဒီကစားမလေးကို Reims ကရောင်းထုတ်တော့မယ်လို့ဆုံးဖြတ်လိုက်တယ်ပြောင်းရွှေ့ကြီးကတော့ယူရိုတန်း40သတ်မှတ်ထားတယ် Paris Saint-Germain ကလည်းသူ့ကို target ထားတယ် United ကတော်တော်လေးကိုစိတ်ဝင်စားတယ်ဆိုတော့ Camavinga ရဲ့ပြောင်းရွှေ့ကြီးအတွက် Manchester United ကပြိုင်ဘက်အသင်းတွေကိုကြော်ပြီးတော့အရခေါ်ယူနိုင်မယ်လို့ယုံကြည်မှုတွေရှိနေတယ်လို့သတင်းတွေမှာဖော်ပြထားပါတယ် United အနေနဲ့တိုက်စစ်ပိုင်းအတွက်လဲ Southampton ရဲ့တိုက်စစ်မှု Danny Ings ကိုစောင့်ကြည့်နေတယ် Danny Ings ကို Man City ရော Southampton ရော Chelsea ရောဒါဒီဘယ်လိုပြောမလဲ Spurs ရောစောင့်နေတာဒန်နီယယ်ကလက်ရှိမှာစာချုပ်တက်တန်း4နှစ်နဲ့ကလပ်သင်းကတက်တန်းတိုးဖို့လုပ်တဲ့အချိန်သူကညှင်းဆန်ပယ်ချလိုက်တယ်သူ့ရဲ့စာချုပ်ကတစ်နှစ်ပဲကျန်တော့တယ်ဆိုတော့ဒါမန်ချက်စတာယူနိုက်တက်ကဒီကစားမကြီးအနေထားကိုကြည့်ပြီးတော့ခေါ်ယူနိုင်ဖို့ကို target ထားနေတယ်လီဗာပူးအနေနဲ့လက်ရှိမှာဒါသူတို့ဘက်ကဒါ Sheffield United ကနေတန်းဆင်းသွားတဲ့ Norway ကွင်းလယ်ကစားမ Sunderberg ကိုလိုချင်တယ်ဒီကစားမကတော့ Arsenal အပါဝင်ပြီးခဲ့တဲ့ရာသီတည်းကတော်တော်လေးကိုသတင်းထွက်နေတဲ့ကစားမပဲလီဗာပူးကသူ့ကိုလိုက်နေတာတော့ကြာပြီဒါပေမဲ့ပြဿနာက Sheffield ကသူ့ရဲ့ပြောင်းရွှေ့ကြီးကိုပေါင်တန်း30နဲ့40ကြားသတ်မှတ်ထားတဲ့အတွက်ကြောင့်ဒါလီဗာပူးရောအသင်းကြီးတွေတော်တော်များများမပေးချင်ဘူးဒါပေမဲ့ကလော့ကအဲ့ကစားမလေးကိုကြိုက်လို့ခေါ်ချင်နေတယ်လို့သတင်းတွေတက်နေတယ်မန်စီးတီးရဲ့နောက်ခံလူ Emerick Laporte ကယူရိုမှာစပိန်နဲ့အတူခြေစွမ်းပြတဲ့သူ့ရဲ့ခြေစွမ်းပေါ်ကိုကျင့်တတ်တယ်ဒါပေမဲ့သူ့ရဲ့အနာဂတ်ကိုမကြာမီဆုံးဖြတ်တော့မယ်လို့ဆိုထားတယ်လာပေါ့အနေနဲ့မန်စီးတီးမှာကာလာရှိချာစာချုပ်တက်တန်းတိုးထားပေမဲ့လေလက်ရှိနေထားရဂျွန်စတုန်းနဲ့ရူမင်ဒီယက်စ်နောက်မှာအရန်ဖြစ်နေတဲ့အတွက်သူ့ရဲ့ holiday ပြန်လာတဲ့အခါသူ့ရဲ့အနာဂတ်ကိုဆုံးဖြတ်သွားမယ်လို့ဆိုတယ်သူ့အနေနဲ့စပိန်လာလီဂါကိုအဓိကပြောင်းရွှေ့ခြင်းတယ်လို့လည်းဆိုထားပြီးတော့လာပို့ဟာမန်ချက်စတာစီးတီးကထွက်ခွာသွားမယ်ကစားသမားတွေထဲမှာတယောက်ဖြစ်ဒါရေပန်းစားနေသူလည်းဖြစ်ပါတယ်ဒါကတော့ဒါ breaking news နဲ့ပတ်သက်တဲ့အကြောင်းလေးတွေကိုတင်ဆက်ပေးတာပေါ့ပြည်သက်တွေဘယ်လိုမြင်ကြလဲကိုရဲ့ထင်မြင်ယူဆချက်လေးတွေကိုကိုမှဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်